စန္ဒဥလတ်တော်ကပြောဘူးလေလူပညာကိုဘာနဲ့တိုင်လဲဘာနဲ့တိုင်အောင်ပြန်နိုင်တိုင်တာဘလောက်အလုံးလုံးတိုင်နေတဲ့တိုင်တာပဲလူပညာအစစ်ကပညာနဲ့မတိုင်ကာလနဲ့တိုင်တာအဲကာလရောက်ဖို့အတွက်ပညာရှိမှဖြစ်မှာအာဦးအမတ်တရပြောမိုးလင်းပါမှာပေါ့ကိုတို့ကတိန်နေလို့နေခဲ့ရတာပေါ့နော်အဲ့တော့အမတ်တရတွေအများကြီးတဲ့မှာမမကိုကိုတိုင်ကားမောင်းကိုတို့ကားမောင်းမကြိုက်ကိုတို့ကားမောင်းရင် तू ကရမ်းစုတာနေအချောက်လာပါလေ तू ကဝူဝူဝူရလို့မောင်းတာ तू ကစိတ်ကလည်းတအားမြန်တအားမြန်ပြီး तू ကိုချိန်ထားလို့ဟိုနောက်ကျမှမင်း तू ကတအားရှက်တတ်တယ် तू ကိုကိုနိုင် तू ကိုနိုင်ရောက်သွားတယ်အကားမောင်းလည်းကျန်းတယ်ခဏခဏလည်းတိုက်တယ်အဲ့တော့ယောက်ျားစိတ်ဘာလို့တော့သူယောက်တဲ့နေရတဲ့အချိန်လေးရှိသေးတာလဲအဲ့မှာအိမ်တော်ဦးစီးကသူပဲဆိုတော့သူကားသူမောင်သူ့အတူအတန်သွင်းသူ့အတူရွှင်သွားသူကားနေပြီးသွားတယ်အဲ့လိုယောက်ျားစိတ်အဲ့ဒါအမှတ်တရလားဦးကတည်းကနေဝင်ဝင်နေတာပါမမအတွက်ကောင်းမအရန်ကောင်းတယ်ဒီမားတဲ့ကောင်းတယ်ဟိုမှာပြည်သူဆောင်လျှောက်တဲ့မိတ်ဆွေတွေအရန်ကောင်းတယ်နေမှုထိုင်မှုအရန်ကောင်းတယ်နောက်ဆေးဝါဒီမားအဲ့လောက်ကောင်းတယ်မဟုတ်ဘူးဒီမားဆေးဝါအဲ့လောက်မကောင်းဘူးကောင်းတယ်။တော့ပစ္စည်းကြိယာဟိုမှာစုံတယ်။တော့ရာသီဥတုဟိုမှာကောင်းတယ်။အဲ့တော့လောကမှာအကောင်းတဲ့ဆိုးတွဲနေတာပဲလေ။ဒီသားစုနဲ့ပြည်သက်နဲ့ခွဲနေပြီဟိုမှာလေတက်တောင်တက်တာလေးတော့ဖြစ်သွားပါတော့။ဒုတိယဒီရတာလွမ်းနေရတာပေါ့နော်။တချင်းတော့ဆိုမယ်တီးမယ်ဆိုရင် real တကယ်တီးရတယ်တကယ်ဆိုရတယ်။ကွန်ပျူတာဆိုမှမမြင်ဘူး။နော်။တိတ်ခွေကြီးနဲ့ခွေတဲ့တခါတည်းမိုက်ကတလုံးနဲ့အဲ့မှာနှဲရောဒရန်ရောအကုန်တလုံးနဲ့အစိုးရတလုံးနှလုံးနဲ့ဖမ်းပြီးသွင်းရတယ်။အဲ့ဒီချင်းနေရာကနေကဘာတီသွားတယ်။ဒီဘက်ခေကြတော့ရတယ်။သမီးကြောက်တယ်လား။ဆိုသွား။တီလုံးတီသွား။သမီးကရှင်းဆိုမရောက်ဘူး။ရှင်းကြမရောက်ဘူး။ရတယ်။ကွန်ပျူတာဆွဲဆန့်ပေးလိုက်။ရှင်းရောက်တော့အဲ့ဒါနီးပညာတိုးတက်သွားတာ။လူသားတွေအရင်မြင်ကြပါတယ်။ကိုခေကနီးပညာမရှိဘူး။လူသားအရင်မြင်ရှိတယ်။ဒါဆိုအဖြေရပြီ။မမရေတို့ဥဒုရခေကလူသားအရင်ကြီးတယ်ဤပညာမရှိဘူးဟုတ်တော့ဒီဘက်ခင်မှာဤပညာအရန်ကောင်းသွားတယ်လူသားတွေကဒီလိုပြောဆိုအနီမမရေးဆိုမရောက်ရောက်အော်တယ်အော်တယ်အဲ့သွားမယ်သူကဂိတ်ကိုသွားတယ်အခုမရောက်အောင်ရတယ်သူကွန်ပျူတာခေါင်းလေးဆွတ်ဆန့်ပေးလိုက်ဒါပဲသူစန္ဒဥလတ်တော်ကပြောဘူးလေလူပညာကဘာနဲ့တိုင်လဲဘာနဲ့တိုင်အောင်ပြန်နိုင်တဲ့တိုင်တာဘလောက်အလုံးလုံးတိုင်နေတဲ့တိုင်ဒါပဲတော်မမကြီးတေသီတိလုံးလုံးနိုင်တယ်ကုလတ်တို့ဥချစ်ဆွေဥကုတ်ကိုတေသီတိလုံးလုံးနိုင်တယ်နော်ဒီနေ့တဲ့နောက်နေ့တဲ့နောက်နေ့နေ့ကြမရှိရင်တော့အဲ့ဒါမပြောပါဘူးပို့ပြီးတော့အများကြီးတွေ့ခဲ့ပြီးပြီနောက်ဘယ်တော့မှဘယ်လိုတွေမရှိတော့ဘူးလေလူပညာအစစ်ကပညာနဲ့မတိုင်ကာလနဲ့တိုင်တာအဲ့ကာလရောက်ဖို့အတွက်ပညာရှိမှဖြစ်မှာ